သူ့ကိုယ်သူပေါက်ကိုတော့ဆိုပြီးတော့တင်ငန်းအကြီးခြုံတဲ့နော်ပါရာဇီကကြနေတဲ့ငပေါက်ကငစီအတွက်စကားလက်ဆောင်ဆိုပြီးတော့ပို့တစ်ခုတင်းလာတယ်နော်ဘာပြောလဲမသိကြည့်လိုက်ထိုင်းနိုင်ငံကငစီငစီ ဟာကွာတော်တော်တုံးလာတယ်နော်ဟာတုံးလားမတုံးလားမင်းဟိုဘက်လိုက်ဒီဘက်တိုးကြည့်တယ်ကွာတုံးလားမတုံးလားဟိုဘက်လိုက်ပြီးဒီဘက်တိုးကြည့်လိုက်တိလားမတော်ကနေတဲ့လေလို့တဲ့ရမတော်ကထိနေတမတော်ကကြားတဲ့ຢာတွေပုံနဲ့တကွာပြပါလားတဲ့ငစီယူနေလားဘယ်အစိုးဘယ်တရားဝင်အစိုးရဘယ်နိုင်ငံကဒီလိုအကြမ်းဖက်တွေနေနေတဲ့အခါမှာပုံနဲ့တကွာချပြတယ်လို့ငစီရဲ့ငသုံးငစီရဲ့မင်းကငပေါက်ကလှုပ်ပြီကွာစလာတဲ့စောက်တလွဲလှုပ်တယ်ဟမ်အီရန်စစ်ဖို့ချုပ်ကြီးကိုဒရုန်းနဲ့ဆော်ကဘယ်လိုဆော်ရတယ်ဆဒါဟူစိန်တို့ဟမ်ဂရာဖီတို့နော်အများကြီးရှိပါသေးတယ်ဟမ်အများကြီးပဲနော်ဘယ်နေရာမှာဘယ်လိုချရတာဘယ်လိုကုန်သွားတယ်ဟုတ်တယ်မလားဂါဇာကမ်းမြောင်အစ္စရေးကသွားချရတာအုံးလဲဆိုဂါဇာကမ်းမြောင်ကြီးအကုန်ကြေမှုတ်သွားတဲ့ပုံတွေတက်လာတယ်မတွေ့ဘူးလားဟမ်တင်းတစ်ခုတင်တယ်ဆိုတော့အဲ့လိုအလီပိုင်ရှိရတယ်နော်မင်းတို့အခုမင်းတို့ပြောနေတယ်ပုံထဲတော့ကချပြားဆိုတာကမင်းတို့စစ်တပ်ဘက်ကဗာ PDF တွေကိုတိုက်လိုက်တာဘလောက်တေသွားတာလို့ဘလောက်ခဏဖြစ်တာလို့အဲ့ဒါတွေအကုန်လုံးကပုံနဲ့တစ်ခွက်ပြဘူးတာရှိတာဗီဒီယိုတော့မပြောဘူးနော်မင်းတို့ဟိုနေ့ကတင်တာဗာ PDF ပေါင်းဘလောက်တေသွားတာလို့နော်အေတဲ့တိုက်တာရခိုင်နေသေးတာထောင်ကျော်သေးတာလို့ဟမ်ဗဇက်တက်ရှိရရှောက်ပြောနေတာဓာတ်ပုံလေးနဲ့ကွာထောင်ကျော်တည်းဆိုဓမ္မလေးအေအလောင်းနေတော်လိုင်းအရန်စုတွေဘက်ကမင်းတို့ဘက်ကိုစကန်းတစ်ခုသိရင်ဖက်တမလက်နဲ့ဘလောက်ရတယ်နော်မင်းတို့ခွေးပနာကောင်သေးတယ်ဟုတ်တယ်မလားတိတိကျကျပဲတည်င်းဆိုတာအဲ့လိုပြရတယ်လေပေါက်ပန်း40ကင်မနာရှစ်ထိုင်ပြောတာငါလည်းပြောတတ်တာပေါ့မင်းအောင်နိုင်သေးဝါကြီးပြောရတာပေါ့ငါပေါက်သေးဝါကြီးပြောရတာပေါ့ဟုတ်တယ်မလားလွယ်လွယ်လေးလို့ထိုင်ပြောတာအဲ့ဒါပြလို့ပြောတာနော်နိုင်ငံတကာကလည်းနည်းနည်းလေ့လာအောင်သိလားဘယ်မှမသွားရဲပဲအကောင့်ထဲမှာအောင်ပြီးတော့နိုင်ငံတကာမှာပုံလုံးပြလာဂျေးမထက်နဲ့မဖောနဲ့သိလားမင်းတို့အားပေးထောက်ခံနေတဲ့စောက်ဘောမဟုတ်သိလားနော်မင်းငပြူနေတာမင်းအဲ့လိုသွားပြီးထုတ်လို့ရရင်ရမယ်သိလားငပေါက်အဲ့လောက်နဲ့တက်မလာနဲ့နော်တောက်ချလိုက်မယ်သိလားခုမှကွာဒီဟာလေးတို့လို့အစာရေးတောက်ရေးနတ်မှန်နဲ့ဝေကောင်းစားကောင်းလေးဝေးရတယ်ကွင်တူလေးနဲ့နေရတယ်ဆိုပြီးမှမင်းရဖို့မင်းဘဝကအခုမှရတာတွေ့တာလေအခုမှရတာတွေ့တာဆိုတော့ငဘိုတုံးကငါဘဝကဘာလုပ်နေလဲဟမ်ပြောငစီရဲ့မင်းတော်တော်သုံးနေကောင်းမယ်ဒါကြောင့်မင်းတို့ဒီမင်းတို့ခွက်ခောက်တွေကငသုံးနေလို့တုံးတာမှရိုးရိုးတုံးတာမဟုတ်ဘူးလို့နော်ငစီအဲ့ဒါပေါက်ကိုခွက်ခောက်တွေကငသုံးနေဟုတ်လားမင်းတို့အဲ့ဒီခွက်ခောက်တွေကြောင့်ခွေးမျိုးဘယ်လောက်ပြုတ်သွားပြီဟမ်မရှက်ဘူးလားဟမ်မင်းအရှက်တရားမရှိတယ်လားဟုတ်လားရငပေါက်မရှက်တတ်တာလားဟမ်ဘလို့ပြောရမှာလဲတနာတယ်ဟုတ်လားမင်းငါပါဇက်ကငစီလို့ထွက်ခန်းတဲ့ကိုမင်းကိုဂုံယူလိုက်ဟာလူယုံမာတွေချီးမွမ်းအောင်မလိုချင်ဘူးသူတော်ကောင်းတွေကဲ့ရတာပဲယူလိုက်တိလားနော်မင်းတို့အလက်စီဒီပါစီကကြနေတဲ့အရေးချုံတစ်ကောင်ကခံပြောနေရတာငါတို့အနေတိတ်ခါကြတယ်မပြောလို့လည်းမရလို့ပြောရတာဘာဖြစ်မပြောပြန်မင်းတို့ကမတိလို့ရှိရင်ပြည်သူကိုဂျင်းတဲ့နဲ့အဟုတ်ကြီးလို့ဘာလို့လိန်ညာဝါရဖြန့်ပေါက်ပန်း40ပြောအဲ့လိုပြောမှလည်းမင်းတို့ဘုံကအနေအစား6မှာဟုတ်တယ်မလားတနာမှာငါမင်းကြောင်းပြောမှာငါတနာမှာလေမင်းဘာအောင်မှမူတာငစီရဲ့မင်းကဘာကောင်မို့လားဆိုမင်းကဘာကောင်မို့လို့လဲလို့ဟုတ်တယ်ငါဘာကောင်မှမဟုတ်ပြည်သူရဲ့ပြည်သူတယောက်ပဲငါ့ကိုငါလည်းဘာကောင်ကြီးပါလို့ဘယ်တော့မှမပြောဘူးနော်သိလားအချို့တလေကိုပြောဆယ်လီပဲဆယ်လီလည်းမဟုတ်ဘူးငါတာမန်ပြည်သူတွေကပြည်သူတယောက်ပဲထောက်ဖို့လုပ်တယ်ပြည်သူတွေကပြည်သူတယောက်ပဲနော်မင်းတို့ခွေးမျိုးတွေရဲ့ဒီစစ်မိတ်စာတွေရုပ်မာမှုကိုလက်မခံနိုင်လို့စစ်ကြုံအောက်ကလွတ်ဖို့အတွက်စ조사နေတဲ့ပြည်သူတွေကပြည်သူတယောက်ပဲရှင်းလားနော်မင်းကဘာကောင်းလဲတင်ငန်းအရေးခြုံပြီးတော့ပြည်သူလူသားကိုစားပြည်သူကိုဒုက္ခပေးနေတဲ့အဲ့ဒီစစ်မိတ်စာကောင်တွေကိုမင်းမြောက်ထိုးပင်းကောလုံးတကယ်သေရတာမင်းတို့ကမြောက်ပေးတကယ်သေရတာစစ်သားတွေရဲတွေမင်းတို့ကတော့ဘယ်သေးရမလဲဟိုဘာနဲ့ပေါင်ဒီဘာနဲ့ပေါင်အခေါင်းထဲမှာအောင်းနေခြေတန်းသွားပါလားမင်းအဲ့လောက်တတ်ရှိရင်ပေါ့သွားရဲလားမင်းပင်ရလေကွာတနေ့မှဘတ်300ဘတ်400အစင်းကနေတက်လာတာလေးငစီပြောပြန်ပြီတင်ငန်းကြီးချုပ်ပြီးပေါက်ပန်း40ငါပယံလောက်ခဲ့လို့ရှိရင်
နော်ငါပယံနဲ့လှုပ်စားခဲ့လို့ရှိရင်လာပြလေဘာဖြစ်လို့သူများအကြောင်းမဟုတ်ဘဲနဲ့အဲ့လိုပြောရဲတာမိမိဘာတွေကငငယ်လေးတွေအဲ့လိုပဲသူများအကြောင်းတားရေးနော်ပြောတာပြောပြကွာနိုင်ဖို့အဓိကပဲဟုတ်မဟုတ်အဲ့လိုတုံသင်ခဲ့တာဟုတ်လားဩဒါကြောင့်မို့လို့မင်းကတို့ဖြစ်တာ哦ဟမ်တင်ငန်းခြုံပြီးဖះသားတော့အမိခံအယောင်ဆောင်နေတာတော့မှဒီလိုမျိုးပေါက်ပန်း40ပြောရဲတယ်ဟမ်မင်းဖေလေတော်လှန်ရေးမလုပ်ခင်ကဘာလုပ်လဲအရင်လေ့လာပြီးမှပြောမင်းအဲ့လိုလေပြောလေမင်းစောက်ချက်ပွဲလေဖြစ်လိမ့်မယ်တိလားနော်မင်းဖေကိုစီတော်လှန်ရေးမလုပ်ခင်ကစမှုပကံမှာကွတ်တီကိုဆိုင်အောင်အဲကွန်းနဲ့ဖွင့်ပြီးရောက်ထားတာတိလားတလောက်ဝင်ဘယ်လောက်ရှိလဲအရင်စုံစမ်းနော်မင်းတို့မျိုးသူများပေးကမ်းမှနော်လိန်ညာပြီးတော့ဘောမပြီးပေါက်ပန်း40လုံမှအနေစား6နဲ့တဲမှာငါမပါဘူးရှင်းလားနော် ခုမှကွာမင်းတော်ရရဗရလေးတွေအကြောင်းပြုပြီးမှဖွက်ခောက်ပြီးမှမင်းအဝတ်စားကောင်းသားလေးတွေနဲ့ကောင်းသားမပြောမကင်ဘူးတဲ့ iPhone လေးတွေကင်မကင်ဘူးတဲ့အရာလေးတွေကင်ပြီးမှတောင်းပြောမြောက်ပြောသူများရဲ့ဘယ်သူ ငပေါက်နော်မင်းအဲ့ပြောမင်းပြောလေမင်းအဆက်ပွဲလေဖြစ်လိမ့်မယ်တော်လှန်ရေးမလုတ်ခင်ကကိုစီဘာဖုံးကင်ခဲ့လေနော်တော်လှန်ရေးဝင်လာတယ်နော်မကိုင်းနေတဲ့ iPhone 73 RC နန်းတော်ကနော်ပေးထားတာတခါတည်းပို့တင်ပြီးကြော်ညာပေးထားတယ်ဒါမှငါဝတ်နေတဲ့အင်ဂျီကအစသူများပေးထားတဲ့အင်ဂျီနော်ငါတို့တော်လှန်ရေးလုပ်တယ်ဆိုတာလာထဲတဲ့လူတဦးချင်းနာမည်ကိုချရေးပေးတယ်အားလုံးဘလောက်ရတယ်အဲ့ဒီငွေအားလုံးကိုဘယ်ကိုပို့တယ်တော်လိုင်းစလုပ်တဲ့ကလာတိုင်းရှင်းနှမ်းရှိတယ်ရှင်းလားအဲ့လောက်နဲ့တက်မလာနဲ့နော်တောက်ချလိုက်အဲ့လောက်နဲ့တက်မလာနဲ့မင်းတို့လိုကောင်မျိုးတွေလာဟောက်မှတိလို့တော်လိုင်းစတဲ့ကအဲ့ဒါလိုရှင်းနှမ်းအောင်ထုတ်ခဲ့တာတိလားနော်ပတ်ပလင်းနဲ့ပတ်သက်လို့လာခဲ့အချိန်မျိုးလာခဲ့ သူဖိုင်လေးတွေနဲ့ပြောမင်းကကျွန်တော်ဒီနေ့အချို့ရှိတဲ့တရင်မပြောတော့တရင်မပြောတယ်လို့မင်းတရင်မှာမင်းကောင်းကောင်းမပြောတတ်တာမင်းတရင်မှာမင်းကောင်းကောင်းမေးတတ်တဲ့ကောင်လေးငစီရဲ့ငစီဘာလို့ပေါ်ရွေးကွာငါပေါ့မင်းတကယ် ပေါက်ကိုတော့ပြင်မနဲ့ကြားလားမင်းဘာပေါက်ကိုတော့မင်းရဲ့ကျေးဇူးရှင်မင်းဘာပေါက်ကိုတော့ရဲ့ဘလူးဖိုင်လေးနဲ့မင်းလှုပ်စားနေရလေ အမ အဲ့ဒါလည်းမင်းဟုတ်လား သူ့ဗီဒီယိုဖိုင်ထဲမှာငါလှုပ်ဆောင်စောက်ကြိုးနဲ့ငပေါက်ရဲ့မင်းကတော်ဖာကြတဲ့ကောင်ပဲနော် ငစီအချိန်တိုင်းမင်းတို့အကြောင်းတွေအကုန်သိမှာပဲ မှန် ကျွန်တော်တော်လိုင်းရနားလိုက်ပဲကျွန်တော်ဒီနေ့ ဆူတောင်းလေ ဟုတ်လားပြီးတော့ပြန်ရင်လည်းဒီကပဒါ ဆူတောင်းလိုက်တိလားဆူတောင်းလိုက်အမတိလားနော်တင်ငန်းချုပ်ပြီးတော့ဆူတောင်းလိုက်နော်တင်ငန်းနဲ့ဆူမတောင်းလိုက်ဘာလို့ဆိုတင်ငန်းအာနာဖို့ကောင်းတယ်တင်ငန်းဆိုတာဖရာသားတော်ယဟန်နေရဲ့အထွတ်မြတ်ထားတဲ့ဟာယတနာထိုက်တဲ့တန်ကားတွေဝိယုံနဲ့ယူနီဖောင်းနော်မင်းလိုမျိုးဒီအလက်စီအောက်တန်းစားတဲ့မတန်ဘူးနော်ပါရာဇီကကြနေတာမင်းသိတယ်နော်မင်းပါရာဇီကကြလားမကြဘူးလားအဲ့ဒါပဲမင်းဖြေသိလားအေးအဲ့ဒါကိုတိနော်အရေးချုံနေဆိုတာကောင်းတာမဟုတ်ဘူးမင်းတကယ်တက်တိရှိရင်ရှေ့တန်းသွားတိုက်နောက်ကမြောက်မပေးနဲ့သိလားငါတို့ထောက်ဖို့လုပ်တယ်ဆိုတာအဲ့ရှေ့တန်းမှာတိုက်နေတဲ့ရဲဘော်တွေအတွက်ငါတို့ဒီမှာရတာရှာပြီးငါတို့ပို့ရတာနော်ရှေ့တန်းသွားဖို့လည်းဝင်မလေးဘူးလာခဲ့ရှင်းလားမင်းအဲ့လိုသွားရဲလားမသွားရဲလို့အနောက်မှာနေရောအဲ့ဒီရှေ့မှာလိုနေတဲ့စစ်သားရဲတွေရဲ့လိုအပ်ချက်ကိုမင်းတို့ဘာပနပြထောက်ပံ့တယ်ညှောက်ပေးတာပဲရှိတယ်တကယ်သေတော့စစ်သားတွေရဲတွေတကယ်စစ်တပ်ကိုဖျက်ဆီးနေတာမင်းတို့လိုကောင်မျိုးတွေသိလားမင်းတို့ကတရခံစစ်တပ်ပြက်ဆီးတာတရခံနော်မင်းအောင်လှိုင်လိုမျိုးစောက်သုံးမကြတဲ့ကောင်ခေါင်းဆောင်တင်တယ်မင်းတို့လိုမျိုးပေါက်ပန်း40ကောင်ကစစ်တပ်ထောက်ခံသူလုပ်တယ်အဲ့တော့အဲ့ဒီစစ်တပ်မှမပြက်ရင်နောက်ပြက်เสียစစ်တပ်လောကမှာမရှိတော့ဘူးသိလား ဒီအကြောင်းပြီးခွက်ခောက်ပြန်ရောကျွန်တော်တော်တော်လေးစိတ်ကုန်သွားပါပြီခင်ဗျကျွန်တော်ဒီကြိုင်ကျွန်တော်ဒီထောက်ဖို့ဘောကကျွန်တော်ရက်တော့ပါမယ်ခင်ဗျဟောတော့じゃနတ်မမငတ်ပြီဆိုရင်ထောက်ဖို့ဘောကနေခွက်ခောက်ပြန်ရောငစီမပေါ့မပြောတာကစကားတခွန်းပြောတော့မယ်ဆိုရင်အရင်လေ့လာပြီးမှပြောအဲ့လိုပေါက်ပန်း40ပြောရင်စောက်ချက်ထပ်ပွဲမယ်ကိုစီတော်လိုင်းစလုပ်သေးကလာတိုင်းရှင်းတန်းထုတ်တယ်လေဟုတ်တယ်မလားမင်းပြောတယ်လို့ဆိုရင်ရှင်းတန်းနေမထုတ်တလားထုတ်တလားဖြစ်မှာပေါ့ဟမ်ရှင်းတန်းကိုကြည့်တိလားအဲ့လောက်နဲ့တက်မလာနဲ့ငပေါက်နော်အဲ့ဒီကခစ်ကုံသွားပြီ88မှာကြံမြင့်ခဲ့ပြီမင်းတို့အခုလုံတုံးနေတဲ့အနေထားတွေကဒီနေ့ခေတ်ပြည်သူတွေကအားလုံးကနားမစီပွင့်တယ်တိလားငစီနော်မင်းဘာပေါက်ကိုတော့အကြောင်းမပါမင်းစကားမပြောတတ်ဘူးလားသတင်းမလွတ်တတ်ဘူးလားမင်းကအခုမင်းကိုယ်တိုင်ဟိုမှာငစီအတွက်ဆိုရင်အရှိမနဲ့မင်းပဲဗီဒီယိုဖိုင်လေးတင်တာနော်မင်းပြောတော့ငါပြန်ပြောရတာပေါ့
မြန်မာပြည်ထဲမှာနေတာနော် မြန်မာပြည်ကနေမြန်မာပြည်တပတ်ရဲတာမြန်မာပြည်ထဲမှာနေတာဟုတ်တယ်မြန်မာပြည်တပတ်ပတ်ရဲတာမင်းတို့အားပေးတဲ့စစ်တပ်ကအာဏာသိမ်းထားတာလေကွာကဲတကယ်လားဆိုမင်းတို့ကထောင်ဖြစ်နေရမှာဟမ်သွားရဲလားဟမ်ရှမ်းပြည်သွားရဲလားရခိုင်ပြည်သွားရဲလားသခိုင်းလာရဲလားအဲ့ဒါပဲငပေါက်ကိုအစင်ကိုဒီဂျောင်တွေကနေမဟောင်နဲ့သိလား မြန်မာပြည်ထဲမှာနေတာဟောထဲမှာနေတာမဟုတ်ဘူးဘာပေါက်ကိုတော့ကမြန်မာပေါက်ကိုတော့ရဲ့အကြောင်းလည်းတခြားလေးလောင်တခြားသုံးသန်းဟုတ်နော်ကိုကြားငစီ ဖွတ်ကြားဆိုတာရလို့မြန်မာပြည်မှာဖွတ်ဆိုတာဘလို့ပြောရတယ်ဟေးနော်ပြည်သူကိုပြန်မေးကြည့်လိုက်ငါမဖြေဘူးမြန်မာပြည်မှာဖွတ်လို့ပြောလိုက်ရင်ဘသူတွေကိုမြင်တယ်ကို့အဖတွေကိုပြန်စော်ကားနေတယ်ဘေးတင်အောင်မယ်ဟမ်ဟိုကခေါ်ပြီးတော့ကြိတ်ခံပြုံးမယ်လာကားတဲ့နဲ့ဖွတ်လို့သွားမလုံးနဲ့တိလားဖွတ်ကြားဆိုတာမြန်မာပြည်မှာဘလို့မြင်တယ်ပြည်သူတွေကိုမေးကြည့်လိုက်နော်တိလားကြိတ်ခံစခွက်ပြောက်မယ်ငါအကောင်းတဲ့စေတနာနဲ့ပြောတာ မင်းထိုင်းနိုင်ငံမှာမင်းရှိတဲ့နေရာကိုအတိအကျပြော ဟမ်ထိုင်းနိုင်ငံမှာတော်လိုင်းရေးစလုပ်တဲ့ကအာစီနန်းတော်မှာပဲနေတာလေကွာလူတိုင်းလည်းသိတယ်လေကွာဟမ်အာစီနန်းတော်ဆိုတာမင်းတို့ဟိုဟန်ငယ်ဦးအယောင်ဆောင်ရေးတဲ့အယောင်ဆောင်ထော်ကျိုးတက်ဒီကရန်အောင်အာစီနန်းတော်ပုံလာပြီးခိုးရိုက်ပြီးတော့တင်သေးတယ်လေဟမ်လာခဲ့လေဘဲမှမပြောင်းဘူးအတော်လိုင်းစလုပ်တဲ့ကဒီမှာပဲနေနေတာသိလားဟာငါပေါ့ဟာမင်းတနာဝယ်ကောင်းပါ ဘယ်နာလေးနေတယ်ဘယ်နာတိုက်ခန်းနံပါတ်ကဘလောက်အတိအကျပြော အဲ့ဒါမင်းကိုပြောရမှာမင်းအဲ့လိုအတိအကျရှိလားဟမ်ဇော်ဘုံဟောင်းလို့ဆိုရှောက်ပတ်ပြေးနေမှာမင်းတို့ဖွဲ့တယ်ဟမ်ငါဘယ်မှမပြောင်းဘူးတော်လိုင်းစလုပ်တဲ့ဒီမှာပဲနေတာ မင်းအဲ့လောက်ဆွမ်းနေတယ်အဲ့လောက်တတိတွေကောင်းနေတယ်ဆိုရင်တော့ငစီ နော် မိုင်း ဒုက္ခ မရှိမှမိုင်းကဲ့နောက်လိုက်ခွေးလေးတွေကပောက်ကူ ဟဲ့မတူအဖေကိုတန်းတာနေဟုတ်လားမပူနဲ့မင်းဖေပြန်လာမယ်သိလားမင်းဖေပြန်လာမယ်ငါအဲ့လားပဲမင်းကိုပြောမယ်မင်းဖေလာမှနော်အမနော်ကြီးညိုတယ်ဆိုရင်လာပြီးရှစ်ခိုးလို့ရတယ် အမြဲတမ်းဖောင်းနေရနော်ငစီကိုပြောလိုက်ပါနော်ငစီကိုပြောလိုက်မင်းဘာပောက်ကူတော့ဟာလို့ပုံမပြောတဲ့ချူချောတဲ့ပောက်ကူတော့စင်မော်ဟာလို့စင်မော်ကသူကဘလောက်ခွေးဟောင်းဘလောက်ဟောင်း ဘာစင်လဲမသားစင်လားဟမ်မသားလွှမ်းတဲ့အလောင်းလွှတ်ထားတဲ့စင်လားဘာစင်လဲလို့ဟမ်ဆောက်ခေါင်းထဲကမထွက်ရဲပဲနဲ့စင်ဘောကပြောရဲသေးတယ်ပါငါပေါ့ပါမင်းအရှက်တဲတော်မဲ့တယ်ကောင်မဲ သူကခွေးမကြောက်တတ်ဘူးဆိုတော့ငစီကိုပြောပြအောင်ပြောလိုက်ကြနော်ဟိုဘက်ကနေပိတ်တီရောကျန်းဖက်တီရောဗရက်တီရောကြားလားအားလုံးတော်ပါပဲဗျ ဘောင်မဝင်တမ်းမဝင်ကွာပြောတဲ့စကလုံးနဲ့တလုံးမှဘောင်မဝင်ဟမ်ပြန်မပြောလဲခက်ပြောလဲအခက်နော်အဲ့တော့လက်ရှိမြန်မာနိုင်ငံအနေထားနော်နှစ်ပေါင်း60လောက်တည်ဆောက်လာတဲ့ institution ဟုတ်လားတမိုင်းမှာတစ်ခါမှမရှိခဲ့တဲ့အရာကြီးစစ်ဌာနချုပ်ဆိုတာဝင်သိမ်းဖို့မပြောနဲ့စစ်ဌာနချုပ်နားတောင်မှနော်ကတ်ခွင့်မရှိဘူးအဲ့လိုအနေထားကနေအခုစစ်ဌာနချုပ်တွေပါသိမ်းနေပြီနော်မြို့ပေါင်းဆိုတာယာချီတော့မယ်နော်90ကျော်100ဖြစ်ပြီသိမ်းထားတာဘာကြောင့်လဲတိတာမင်းအောင်နိုင်လိုမျိုးစောက်အောင်တော့မရှိတဲ့နော်ပေမီတောက်မီကောင်ကတိုင်းပြည်စစ်တပ်ကိုတက်အောက်ချုပ်တယ်စစ်တပ်ထဲမှာကာချုပ်ယာဒူးတောင်လွှဲပေးမဲ့လူမရှိလို့တဲ့နော်အဲ့လိုကောင်ကစစ်တပ်ကိုတက်အောက်ဆုပ်တယ်ဥဆောင်တယ်မင်းတို့လိုမျိုးနော်ဇော်ဘုံဟောင်တို့လိုမျိုးကျော်စိုးဦးတို့လိုမျိုးကျော်မျိုးမင်းတို့လိုကောင်မျိုးတွေကတတ်မတော်ထောက်ခံသူတွေပါဆိုပြီးတော့မှားနေတဲ့အရာကြီးကိုဒါကြီးကမှားနေတယ်နော်အဲ့ထက်မှဇော်ဘုံဟင်းတယောက်ပဲနည်းနည်းပြန်ပြီးတော့ထောက်တာရှိတယ်နော်တပည့်ကောင်တွေဆိုရင်အဲ့တော့ဒီစစ်တပ်မှမပြည့်စည်ဘယ်စစ်တပ်ပြည့်စည်မှာလဲတကယ်တမတော်သားတွေဘဝနာစရာကြီးနော်ကြည့်ဘာမဟုတ်တဲ့ကောင်ကတောက်ချုပ်ဒီလိုမျိုးကိုကြိုးရှာဓမ္မအောက်တန်းသားတွေကအဲ့ဒီကောင်တွေကိုဖားရပြီးတော့ဒီစစ်တပ်ကိုသေရင်းနဲ့ပို့နော်ပြည်သူလက်မခံတဲ့အရာကြီးကိုမှန်ပါတယ်အတင်းလောက်ခိုင်းနော်ဝါရမိုင်းနေတိုက်တကယ်ရှေ့တန်းမှာအတုံးယုံတေတော့စစ်သားတွေရဲတွေနော်နောက်တန်းမယားတွေသားတွေသမီးတွေမိသားစုတွေဒုက္ခရောက်မင်းတို့တွေကအေးစစ်စစ်ပဲအရှင်မဲ့အနေမပြည့်ဟမ်တကယ်တော့အဲ့ဒါတိုင်းပြည်ကိုဖျက်ဆီးတာမင်းတို့ကတရားခံနေပဲသိလားတရားခံအစ်စ်တွေပဲနော်အဲ့တော့ငါပေါ့တစ်ခုလို့ပြောလိုက်မယ်စကားတွေတအားမကျွန်းနဲ့နော်သိလားကြမ်းကျွန်းရင်နှုတ်လို့ရတယ်စကားကျွန်းရင်နှုတ်လို့မရဘူးနောက်တစ်ချိန်ကြာလို့ရှိရင်မင်းငါ့ကိုအဲ့လိုမျိုးပြောနိုင်အောင်လို့စ조사ပြီးမှစကားတွေကိုပြောသိလားမင်းတို့မတိတဲ့အရာတွေအများကြီးရှိသေးတယ်နော်နောက်ချိန်မှဟာမှာဆင်ဖမ်းမယ်ကြားဖမ်းမယ်တရားချိုးမယ်မိုင်းခွဲမယ်နဲ့ပြီးတော့ဘူးစင်အောင်ဖင်ခံတဲ့ပုံစံမျိုးတော့မလုပ်နဲ့တီးတာငါပေါ့နော်တဲ့အဲ့ဒါမှပြောချင်တယ်နော်
ပြောရင်တော့စင်ဖမ်းမယ်ကြားဖမ်းမယ်တရားချိုးမယ်မိုင်းပွဲမယ်ဆိုပြီးတော့ဟုတ်လားပြီးဘူးစင်အောင်ဖင်တော့ခိုင်းနေတယ်အဲ့လိုပုံစံမျိုးမလုံးနဲ့နော်သိလားနောက်တစ်ချိန်ကိုကြည့်အရှိကိုကြည့်သိလားနင်ထင်တို့မရတော့ဘူးခင်မတူတော့ဘူးအဲ့ချိန်ကျမှမြေအလေးဆန်းဆန်းမလုံးနဲ့သိလားငါတင်ဖုန်းကြီးကိုတက်ပါတယ်လို့ဖုန်းကြီးကိုဘာလို့ပါတယ်မလုံးနဲ့မင်းဖုန်းကြီးလို့လည်းဘယ်သူမှမတတ်မှတ်ဘူးသိလားမင်းကပါရာဇီကကြနေတဲ့အရေးချုံနော်ပြည်သူပတ်စံကိုညာစားနေတဲ့ကောင်နော်အဲ့တော့ကျမ်းကျွင်နှုတ်လို့ရတယ်စကားကျွင်နှုတ်လို့မရဘူးသိလားစေတနာနဲ့တတိပေးတာနော်တနာလို့